မွေးနေ့ကထိတ်စီပြောင်းပြီလေအသက်40ဆိုတော့ဒီမှာအာလူကညာတော့ကတဲ့ညီကောင်မမတချို့ရဲ့လုပ်ငန်းလုပ်တော့အလုပ်လုပ်ကြအလုပ်ကညီကောင်မမတွေရဲ့စုပြီးတော့ဒီမှာအမတ်တရားနေနေမွေးနေ့လုပ်ချက်တာလားလူကညာတိုင်ဝိုင်းနဲ့တော့တီးတန့်တော့ကျင်းပတ်သွားဖို့ရှိပါဘူးသူကအခုလည်းကိုလူကညာတိုင်ဝိုင်းညာပေါ့နော်စစ်ခင်ရတဲ့လူတွေဒီနေ့ခင်နေရတဲ့ဒီနေ့နေဖြစ်ပြီးတော့ဒီဘက်ပြောကြတာဒီကပေါ့နော်လောလောဆယ်ကတော့ဒီရက်ပိုင်းမှာကျွန်တော်ခရစ်စမတ်sound the bubble no mtv mtv ဒီရက်ပိုင်းမှာထွက်မယ်ဒီမှာ music store နေပြန်ဖို့ရှိတယ်အဲ့ဒါပြီးအဆောင်ပြင်တဲ့ဘုတ်ကတော့ဒီ January ထဲမှာရိုက်မယ်เนาะအဲ့ဒါရှိတယ်ပြီးရင်တော့ကျွန်တော်တို့ February ထဲမှာပြန်လာပြောတယ်ဒီမှာ music store မှာ US sound book တင်တယ်ပြီးရင် super mtv ဖြစ်ပြီး super ထုတ်တဲ့ပြင်ဆင်တဲ့ဆက်တာထွက်ပါတူနေကြတော့ဘောနော်တွဲဆိုဖို့ကလောလောဆယ်တော့မစင်တာဒီဘာဖြစ်လို့ဆိုတော့ तू အယမ်းငယ်တယ်ကိုကယမ်းပဲကြီးအဲ့တော့အယမ်းငယ်တယ်နဲ့တက်ကြီးတယ်ဆိုတော့လောလောဆယ်ကတွဲဆိုဖို့ကတော့စီစဉ်မရှိပါဘူး तू လုံမဲ့အလုပ်တွေမှာပဲကိုကူညီနိုင်တာအကြံပေးနိုင်တာလည်းပြလို့ရမှာပါ तू ကဖွင့်နေကြတော့မြန်မာပြည်မှာမဟုတ်တင်မဟုတ်ဘောနော်ကိုရီးယားမှာဆိုလည်းအခုတော်တော်အောင်မြင်နေတယ်ကလေးဆိုတော့တယောက်နေနဲ့ပြီးတော့ဒီကဘာလုံးမှာရှိတဲ့တိုင်းသားတွေပေါ့နော်ဆိုလည်းသူတည်တည်ထားမိကြတယ်အောင်မြင်မယ်ပေါ့သူရဲ့အောင်မြင်မှုအတွက်ကိုယ့်ရဲ့လူမျိုးတယောက်နေတဲ့တော်လကောင်ကိုချစ်ရတဲ့မိသားစုညီကောင်မတယောက်နေတဲ့တော်လကောင်အရန်ကုန်ယူပါတယ်အရန်လည်းသူ့အတွက်ကိုပျော်ရွှင်ရတယ်ကုန်ယူရပါတယ်လောလာကြည့်လာကူအဘိလောလာကြည့်ဒါတော့ဘောနော်ကိုထော်ကအားလုံးရင်ကမောင်မအားလုံးကချစ်ကြတာကိုဆိုတော့ကကြတော့သူ့ရဲ့မွေးနေ့မှာသူအလိုချင်ဆုံးလက်ဆောင်တာလို့ချင်တဲ့ဟာလေးကျွန်တော်ကဖြစ်စီပေးခြင်းနဲ့ဘောနော်ဆိုတော့သူမတိအောင်ပေါ့ကျွန်တော်ညီကမောင်မကိုရဲ့အနုပညာရတဲ့အနုပညာဒီနေ့ပေါ့နော်ဆိုတော့ကိုရဲ့ညီကချစ်တဲ့စိတ်နဲ့အားလုံးပါဝင်ပြီးတော့ surprise လုပ်ပေးလိုက်တာပါဆိုတော့ကိုထော်ဒီထက်မကအများကြီးအခုကဆိုတော့အသက်ကတော့ကျွန်တော်တို့ပေါ့နော်ပြောမယ်ဆိုကျွန်တော်ထက်မှဆိုတော့ကျွန်တော်ထက်10နှစ်ကျော်ကြီးတယ်တို့ပေမဲ့လည်းကျွန်တော်နဲ့တန်းနဲ့ကျွန်တော်တို့ခုလိုနှုတ်နေရဆိုတော့သူရဲ့အကောင်းကြီးကိုပေါ့နော်ဆိုတော့အခါကျဒီထက်အများကြီးမျိုးပြိုးပြီးတော့ဒီထက်ဘဝမှာအောင်မြင်ပါစေကြားမှာပါစေဒီထက်အလုပ်ဝင်နေအများကြီးအောင်မြင်ပြီးတော့မှသူဘဝကနားရပါတဲ့အလုပ်တွေသူချစ်တဲ့သူတွေနဲ့ကျွန်တော်အသက်ဆုံးပြည့်နေပါတယ်ကျွန်တော်ရှိနေပါတယ်ပါတယ်ကိုထောင်းနဲ့ကခင်နိုင်ရမ်းကြိုင်ပါတော့အကိုလိုလည်းဟုတ်တယ်2014လောက်ပဲလေစခင်ပါတော့အဲ့တကြောင်ဒီနေ့မှကြားရတဲ့ကိုထောင်းမုံနေ့ညီပြရှင်ပါစေဟုတ်ကိုထောင်းပေါ့နော်ဟိုချီရခင်ရတဲ့လူတွေနဲ့ပေါ့နော်အများရန်ပြပြရှင်နဲ့လုပ်တဲ့အလုပ်တွေလည်းအောင်မြင်ပါစေလို့ဒီချက်ကအများကြီးလည်းစူပါအော့ဖ်ဆော့ဂနိုက်လည်းတူပါပါစေလို့ဒီချက်ကပြောလိုပါတယ်ဟုတ်ကဲ့ပါကိုထောင်းနဲ့ခင်နာကြာနေပြီပေါ့နော်ဒီနေ့ကိုထောင်းမွေးနေ့မှာပျော်ရှင်ပါစေမွေးနေ့ကနေအသက်ဆက်ရှင်တဲ့အချိန်ဒီပေါ့နော်ဖျားခင်ကောင်းချီးမင်္ဂလာအများကြီးခံစားရတဲ့ဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဒီမွေးနေ့ကတော့ကို school way ကဒါတငယ်ချင်းလို့လည်းဟုတ်တယ်နောက်ပြီးတော့အမှုပညာညီကောင်မဆိုလည်းဟုတ်တယ်ပြီးတော့ကို့အကိုလိုတယောက်လည်းခင်ရတယ်ပေါ့နော်အဲသူ့ရဲ့မွေးနေ့ပဲကိုလာပြီးတော့တက်ရောက်တာကို school way မွေးနေ့အားနေစားပြီးတော့ပေါ့နော်ချစ်တဲ့လူပညာလုပ်ကိုလည်းဒီထက်ပိုပြီးလုပ်ကိုင်နိုင်ပါစေ။ကိုနော်ကိုရဲ့လုပ်ငန်းတွေပေါ်မှာလည်းလူသားတွေကိုစောင့်ရှောက်တဲ့လုပ်ငန်းတွေပေါ်မှာလည်းဒီထက်ပိုပြီးတော့ကိုစောင့်ရှောက်နိုင်ပါစေ။ဆက်ရရာတိကျမှရှိပါစေ။